အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့မိုက်တက်မှာကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ညီကိုနှစ်ယောက်ကကျွန်တော်တို့မန္တလေးပိုင်းကပေါ့နော်ဆမ်ဆောင်ရဲ့ဖိတ်ကြားချက်အရာအားလုံးစိတ်ဝင်စားနေကြတယ်ဆမ်ဆောင်ဂလက်ဆီ S21 Plus နဲ့ S21 Ultra ကိုယ်တော့မနေ့ကကျွန်တော်တို့ ကင်မရာနည်းနည်းလေးလေးသွားတယ်ကင်မရာဘန်လည်းနည်းနည်းလေးပို့ပြီးတော့ထုတ်သွားတယ်သူကတော့ကင်မရာတော့ကျွန်တော်ဆိုလို့ရှိရင် S21 Plus ကြီးကိုပို့ပြီးသဘောကျတယ်ဒါပေမဲ့တခြားရောင်ဖြစ်တဲ့ကျွန်တော်တို့အဖြူရောင်လေးတွေပါညာလေးကျွန်တော်တို့စမ်းသုံးကြီးခွင့်ပေးမယ်ဆိုရင်တော့ပို့ပြီးတော့ကောင်းပါဗျာနော်နောက်ပြီးတော့ကျွန်တော်တို့စမ်းသုံးခဲ့တဲ့အထဲမှာမပါတဲ့ S21 ကျွန်တော်စမ်းနေတယ်ကျွန်တော်သတိထားမိရတာက S21 Ultra ကမှန်ကအခုံးဟုတ်ကောင်ပါ S21 Plus ကတော့မှန်ကဖလက်ဖလက်ဖြစ်သွားပြီနောက်ပြီးတော့ဟိုမှန်အခုံးဆိုပေမဲ့လို့ခုံးတော့ခုံးနေဒါပေမဲ့နည်းနည်းလေးပဲခုံးမိထားတဲ့ပုံစံမျိုးကိုဆိုတော့နော်ဟုတ်ကဲ့ဒါ Ultra မှာပဲနည်းနည်းပဲခုံးတော့တာ
21 plus ရောတော့21ရောလုံးဝဖလက်ဖြစ်သွားတယ်ဖလက်ဖြစ်တဲ့အပြင်ဘာဖြစ်လဲဆိုတော့21 plus ကပါ 4K Fuji Plus မှာကျွန်တော်တို့120Hz ရမယ်လို့ကျွန်တော်တို့ထင်ခဲ့လိုက်တာ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့2K resolution ကရမယ်ဆိုလို့ရှင်စကရင်ဖရေကပြောင်းခွင့်တော့ပေးထားမှာပဲလေ။ဒါပေမဲ့အခု S21 ဆယ်ဖီကင်မရာဆယ်ဖီကင်မရာရဲ့ဆယ်ဖီကင်မရာမှာကျွန်တော်တို့တိုင်းမိတ်ကြပဲဆယ်ပဲเนาะဒါပေမဲ့ဒီကောင်းရဲ့ဆယ်ဖီကင်မရာကတော့ကျွန်တော်တို့ဒီပလက်ပဲရတာလားဟုတ်လားဗောနော်ကျွန်တော်တို့နေ့အောင်ဆုံးဖြတ်လိုက်တာကတော့ဒီကောင်းကကျွန်တော်တို့ တော်လေးတော့မိုက်တယ်နောက်ပြီးတော့ကျွန်တော်တို့ဆက်ပြီးပြောရမှာကကြောင့် battery bank battery နေနေကတော့ဒီကောင်ဒီမှာကျွန်တော်အခုတိကျရတော့ဒီဖုန်းမှာကျွန်တော် battery charger ပါလာမလားမပါလာဘူးလားကျွန်တော် charger မသိသေးဘူးမိတ်ဆက်တဲ့အချိန်ကျမှာပဲကျွန်တော်အတိအကျတည်းကမှာဒီ video လေးရတယ်ကျွန်တော်တို့
chú bi rồi đây là cái bài đấy, đó mấy giờ video đi ăn tiệm ăn mà phiền đấy, ok, rồi, cho nó đi cái đó rồi, ăn xong đi mà ăn xong mà cái cho nó ngả rồi, ăn mấy cái gì cũng không biết đấy, ăn xong này thì cái đó, 25 web phía lâu đấy, tao mẹ cho nó ăn xong con này thì chả đi mà bài đấy, khai cho rồi, thì chả nó đi ăn mấy cái gì nó. S21 plus ga 21 Ultra 9000 5G ပါပဲပေါ့နော်ဒါပေမဲ့5G ပါခြင်းဖြစ်လာမယ်ဒါဆန်ဆောင်ကအဖုန်းကြီးအားလုံးက5G ပါခြင်းလို့ပြောတယ်ဖုန်းလုံး5G ဖြစ်တဲ့ S21 ကို S21 Plus ရော S21 Ultra ကို5G ပါခြင်းတကယ်တော့သူကဘာဖြစ်လို့လဲဆိုတော့ ဘာလို့လဲလာမလဲဆိုတော့တကယ်တမ်းမေးကြတဲ့အချိန်မှာသိရမှာဖြစ်ပါတယ်ကျွန်တော်တို့အခုစမ်းပြီးသုံးခဲ့တဲ့အလုံးကရန်တွဲခဲ့ပါတယ်ဆိုတော့ဒါ 哦တစ်ချက်ပြန်ပြီးတော့ရှယ်ပေးပါမယ်လို့ဒီနေ့ကျွန်တော်တို့အမြင်သဘောမျိုးလေးပဲကျွန်တော်သိခဲ့တယ်အဲ့ပေါ့သိကြတော့ဘာမှတော့တခြားတော့အများကြီးမသိဘူးစမ်းလို့ရသမျှတော့ကျွန်တော်တို့အသက်ကုန်စမ်းခဲ့တယ်ဒါပေမဲ့ဟိုဘယ်လိုပြောမလဲအချို့နေရာတွေမှာဗျာကျွန်တော်တို့ဟိုခုနကလိုပေါ့ကျွန်တော်တို့ SG9 Plus21 plus 21 Ultra
ซาร์โรซาร์บาเลยอืมอปอไปเล่นเห็นတော့มาပဲဒါမဲ့ကျွန်တော်တို့အဲ့လိုမထင်ဘူးအဲ့ပေါ်အောက်ဘက်ကစပီကာတော့ထုံးစံနဲ့နည်းနည်းလေးတော့ပို့ပြီးတော့ဆွာမယ်ဒါမဲ့ဟိုဘယ်လိုပြောမလဲကျွန်တော်တို့တခြားဖုန်းတွေလိုမျိုးကျွန်တော်တို့အောက်ဘက်ကစပီကာကိုပိတ်လိုက်တဲ့အခါမှာအပေါ်ဘက်ကစပီကာအရင်တူသွားလာဆိုတော့အဲ့ကောင်လည်းအရင်တူအရင်ကြီးတော့တူသွားတာမျိုးတော့ကျွန်တော်မထင်ဘူးအရင်ကြီးပြီ
ဟုတ်ပါတယ်ဆိုတော့ဗာကြံသေးလဲကျွန်တော်ပြောရတော့လေးမြားနေကျွန်တော်နှစ်နိုင်တည်းမှာကျွန်တော်ဆမ်မီ ဟုတ်လေမဒီဗီဒီယိုလေးကကျွန်တော်တို့မိတ်ဆက်ပွဲမတိုင်ခင်ရိုက်ထားပြီးတော့ကျွန်တော်တို့နှစ်ယောက်ဟိုဘယ်လိုနှစ်နာရီလောက်စမ်းသုံးကြည့်ပြီးတော့ချက်ချင်းပြန်လာပြီးရိုက်ထားတဲ့ဗီဒီယိုလေးဖြစ်တဲ့အခါကျတော့နည်းနည်းလေးလိုကောင်းလဲလိုနိုင်တယ်နှစ်နာရီဆိုတာတော့ဟိုလိုပေါ့နော်ကျွန်တော်တို့ဒီမှာဗီဒီယိုလေးတဲ့ဗီဒီယိုလေးရိုက်ကြတယ်ကျွန်တော်တကယ်စမ်းသုံးကြည့်တဲ့အခါအချ
ပါတော့ပါလေးပါလေးပါနိုင်ပါတယ်အဲ့တော့အဲ့ဒါလေးတွေကိုနားလည်ခွင့်လို့ပေးပါကျွန်တော်တို့မိတ်ဆက်ပွဲပြီးတော့မှာပဲတိကျတဲ့သတင်းချက်လက်တွေနဲ့ကျွန်တော်တို့ပြန်လာခဲ့ပါမယ်လို့ပြောရင်းနေပဲကျွန်တော်တို့ရဲ့ဒီနေ့ S21 Plus နဲ့ S21 R5 ရဲ့ကျွန်တော်တို့၄၅မိနစ်တနိုင်လောက်စမ်းသုံးကြည့်ပြီးတယ်ကျွန်တော်တို့ရဲ့ first impression video လေးဒီမှာအဆုံးသတ်လိုက်ပါတယ်ကျေးဇူးများအားတင်ပါတယ်ခင်ဗျာ